ပင်လယ်ရေအောက်ရေနံပိုက်လိုင်းယူဆိမ့်မှုကြောင့်ရေနံတန်ချိန်တန်900တိယူဆိမ့်ထွက်ခဲ့ပြီးတဲ့နောက်ရေနံယူဖိတ်မှုကိုရှင်းလင်းဖို့အရေးအတွက်ထိုင်းနိုင်ငံရဲ့ရေတက်နဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာကျွမ်းကျင်သူတွေအားကျင်းလှုပ်ဆောင်နေကြတယ်လို့သိရပါတယ်။ယာယီအောင်ပြင်းတဲ့ကမ်းရိုးတန်းကကီလိုမီတာ20กว่าဝေးတဲ့ထိုင်းပင်လယ်ကွေ့မှာဖြစ်ပွားခဲ့တဲ့အဆိုပါရေနံယူဆိမ့်မှုကြောင့်အနည်းနာမှာရှိတဲ့ကိုဆမ်မဲ့ကျွန်းကအမျိုးသားဥယျံကိုခြိမ်းခြောက်နိုင်ကြောင်းနိုင်ငံရဲ့သဘာဝပတ်ဝန်းကျင်ဆိုင်ရာထိန်းချုပ်ရေးဌာနကကြေညာခဲ့ပါတယ်။ အာနေတဲ့ရေးစည်းကြောင်းတွေကကံရန်းဒေတာစီကိုရေနံတွေရောက်မလာအောင်ထိန်းထားတဲ့အတွက်ပင်းလဲရေးကြောင်းနဲ့ပင်းလဲသာဖမ်းယူခြင်းလုပ်ငန်းတွေအပေါ်ထိခိုက်မှုရှိမှာမဟုတ်ကြောင်းတာဝန်ရှိသူတွေကဆိုပါတယ် ပိုက်လိုင်းကိုလေပတ်ဆောင်ရွက်တဲ့ Star Petroleum Refinery Public Company Limited မှထုတ်ပြန်ချက်အရရိုးဖိမှုပမာဏမှာတန်ချိန်20မှ50ကြားဖြစ်ပြီးလီတာ2000မှ6000ကြားရှိကြောင်းသိရှိရပါတယ်။ရင်းကုန်သမားတွေဟာရင်းနှံနေတဲ့သံမော်တွေစီကိုစီတင်ဖို့ရန်အတုံးပြူတဲ့တခုတည်းသောအစ်ကအချက်ချာနေရာမှာပိုက်လိုင်းချုပ်ရင်းမှုတွေတွေ့ရှိခဲ့ရတယ်လို့ကုမ္ပဏီကကြေညာခဲ့ပါတယ်။ တဘာဝပတ်ဝန်းကျင်ညဉ့်ညမ်းမှုထိန်းချုပ်ရေးဌာနနဲ့အခြားကျွမ်းကျင်သူတွေကယူဖိမ်းမှုအတွက်မြေသို့အကောင်အဆုံးလုံဆောင်ရမယ်ဆိုတာကိုအ깨ပြတ်နေတယ်လို့ရေးတတ်တဲ့အခြား agency ရဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာတာဝန်ရှိသူတွေကကြေညာခဲ့ပါဗါ2013ခုနှစ်ကလည်းအရှိုးဝ area အတွဲမှာပိုက်လိုင်းယူဆိတ်မှုကြောင့်ကိုစာမတ်နဲ့အခြားကန့်ကျီတို့ကရေနံတွေဖုံးလွှမ်းသွားခဲ့ပြီးညဉ့်ညမ်းသွားတဲ့သဲတောင်တွေကိုပြန်လည်ပြုပြင်ဝန်ထမ်းအများပြားနဲ့အချိန်ယူလုံဆောင်ခဲ့ရမှုပါ